အားလုံးမင်္ဂလာပါ ကျွန်တော်ရဲ့ပိုင်းစိုးသူနီးပညာ channel လေးရနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါရယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒီကိုအသွုံပြူနေတဲ့ Facebook အကောင့်ကိုပေါ့နော် Facebook အကောင့်ကိုကျွန်တော်မသုံးညင်တော့ဘူးမရှိချင်တော့လို့ဆိုလို့ရှင် Facebook အကောင့်ကိုဖျက်တဲ့နီးပေါ့နော် Facebook အကောင့်ပြတ်သွားအောင်ဖျက်တဲ့နီးလေးကိုဒါပြန်လဲမျှဝေပေးသွားမှာဖြစ်ပါတယ်တခါကလေးမှလည်းကျွန်တော်တို့ lowat lowat တပေါ့နော်အဲ့ဒါကြောင့်မလို့တချို့ဖျက်ချင်တဲ့သူတွေရှိလို့ရှင်ဒီ Facebook အကောင့်လေးဖျက်တာအောင်လို့ဒါကျွန်တော်ပြန်လဲမျှဝေပေးလိုက်ခြင်းဖြစ်ပါတယ်အဲ့ဒီနီးလေးကိုကျွန်တော်ပုံလေးတွေနဲ့တပုံရင်းလေးရှင်းပြပေးမယ်ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီလေး ရကောက်ကကျွန်တော်မဖြတ်သေးဘူးဗောန။အဲ့ဒါကြောင့်မလို့မိတ်ဆွေတို့နားလည်အောင်ကျွန်တော်ဒီပုံလေးနေပဲရှင်းပြပေးမယ်ဗောန။ပုံလေးနေရှင်းပြပေးမယ်။အဲ့တော့ကိုကဖြတ်ခြင်းတဲ့အကောင့်ထဲကိုဝင်လိုက်မယ်။ဝင်ပြီးလို့ရှိရင်ကျွန်တော်ဒီ Facebook အကောင့်ထဲဝင်လိုက်ပါတော့ဝင်ပြီးလို့ရှိရင်ကျွန်တော်ထုံးစံတိုင်းဗောနညာဘက်ပေါ်ထောက်မှာ menu မြင်းလေးရှိတယ်။အဲ့ဒါလေးနှိပ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ setting and privacy ဆိုတာလေးဗောနအကောင့်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်။နှိပ်လိုက်ပြီးလို့ရှိရင်နောက်ထပ်ကျွန်တော်ဒီမှာ setting ဆိုတာလေးတွေ့လာလိမ့်မယ်ဗောန။အဲ့ဒီ setting ဆိုတာလေးဗောနဒီမှာဒီကောင်လေးဗောနအဲ့ setting ဆိုတာလေးကိုကျွန်တော်တစ်ချက်ထပ်နေမယ်။နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ tab က polarify ba scene account information ဆိုတာလေးပေါ့နော်ဒီကောင်လေးဖြစ်ပါတယ်အဲ့ကောင်လေးကိုကျွန်တော်တစ်ချက်ထပ်နေမယ်နှိပ်လိုက်ပြီလို့ရှင်ဒါမျိုးလေးပေါ်လာပြီ polarify အမ် polarify ဆိုတော့ကျွန်တော်ဒီကောင်လေးပေါ့နော် account ownership and control ပါလေအဲ့ကောင်လေးပေါ့နော်အဲ့ကောင်လေးဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တစ်ချက်ထပ်နေမယ်နှိပ်လိုက်ပြီလို့ရှင်ဒါမျိုးလေးပေါ်လာပြီပေါ်လာပြီဆိုတော့ကျွန်တော်ဒီမှာအင်္ဂလိပ်စကေးတိတ်မကြောက်လို့ပေါ့နော်ကျွန်တော်ဒီမှာဒီကောင်လေးပေါ့နော် wipe ပြမယ်အဲ့ကောင်လေးပေါ့နော်အဲ့လေးကိုကျွန်တော်တစ်ချက်ထပ်နေလိုက်မယ် ထပ်နှိပ်လိုက်ပြီလို့ရှိရင်ဒါမျိုးလေးပေါ်လာပြောတော့ပြီးရင် delete account ကိုရွေးပြီးလို့ပြောပါတော့ကျွန်တော်အောက်ကဟာပေါ်တော့အောက်က delete account ဆိုတာပေါ်တော့အဲ့ဒါလေးရွေးပြီးမြဲရွေးပေးပြီးလို့ရှိရင်ကျွန်တော်ဒီကောင်လေးကိုတစ်ချက်ထပ်နှိပ်လိုက်မယ်နှိပ်လိုက်ပြီလို့ရှိရင်ဒါမျိုးလေးပေါ်လာပြောလာလို့ရှိရင်ဒီအပြာလေးကိုပဲပေါ်တော့ continue to account delete ဆိုတာလေးပေါ်တော့ delete ရှင်းတာအဲ့ကောင်လေးပေါ်တော့အဲ့ဒါလေးကိုကျွန်တော်တစ်ချက်ထပ်နှိပ်ပြီးလို့ရှိရင်ဒါမျိုးလေးပေါ်လာပြောအကောင့်မှာတင်ထားတဲ့ပုံတွေကိုပြပြုခြင်းတော့ဒီမှာပေါ်တော့ดูပြတာဒီမှာ download info ဆိုတာလေးနှိပ်ပေါ်တော့ပြီးလို့ရှိရင်ကျွန်တော်ဒီမှာ delete ဆိုတာလေးကို delete account ဆိုတာနှိပ်ပေါ်တော့ ပြီးလို့ရှိရင်ကျွန်တော်အဲ့ဒါနှိပ်လိုက်လို့ရှိရင်သူက password တောင်းနေပါတော့ password မှတ်ပြီးလို့ရှိရင် password ရေးကိုထည့်လိုက်ပါတော့ထည့်ပြီးလို့ရှိရင် continue ဆိုတာနှိပ်နှိပ်လိုက်လို့ရှိရင်ဒီမှာ delete account ဆိုလေးပေါ်လာပါတော့အဲ့ဒါလေးပေါ်လာလို့ရှိရင်အဲ့ဒါလေးနှိပ်ပါတော့တကယ်လို့မိတ်ဆွေတို့မှာဒီနေရာလေးမှာကျွန်တော် password မမှတ်မိတော့ဘူးမမှတ်မိတော့ account ဖျက်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအရင်တော့ကတော့ကျွန်တော်ဘယ်လိုလုပ်လဲဆိုလို့ရှိရင်ဒီလိုမဖြတ်တော့ပါတော့ကျွန်တော်ကသူကပုံလေးတို့ဟို ချင်းနေကလမပုံလိုပါဒါမှမဟုတ်လဲကျွန်တော်ဘတ်ဒေးပုံတော့မွေးနေ့ ਉਹ လက်ရှိရောက်နေတဲ့ခုနှစ်ပုံတော့သူကဟို76နှစ်မပြည့်သေးလို့ရှင်သုံးလို့မရပါဘောနော်အဲဒါကြောင့်မလို့လက်ရှိရောက်နေတဲ့မွေးနေ့ကိုထည့်လိုက်လို့ရှင်လေအကောက်ကပြည့်တယ်လို့ပြောရပါဘောနော်ဒီလို password မမှတ်မိလို့ရှင်လေအဲလိုကိုယ့်ရဲ့ဘတ်ဒေးကိုအဲလိုချင်းလိုက်ပါဘောနော်ပြည့်ခြင်းတော့ဒါကတော့ password မှတ်မိတဲ့သူလေးတို့တော့ဘောနော်အဲ password ထည့်ပြီးမှအဲဒါလေးနေလိုက်ဒါမျိုးလေးပေါ်လာမယ် delete account ဆိုတာလေးကိုကျွန်တော်တစ်ချက်ထပ်နေမယ်နေလိုက်ပြီးလို့ရှင်ဒီလိုလေးပေါ်လာပြီ အလိုပေါ်လာပြီနော်ပေါ်လာပြီဆိုတော့အကောင့်ကပြတ်သွားပြီနော်ပြတ်သွားပြီဆိုတော့သူစာလေးလေးရေးထားမှာဒါမျိုးပေါ်လာရင်လည်း Facebook ကအကောင့်ပြတ်သွားပြီပေါ့နော်ရက်30အတွင်းမှာလော့င်ပြန်ဝင်ရင်ပြန်ရရတယ်ပေါ့နော်ရက်30ကြော်လို့လော့င်ပြန်မဝင်တော့ရင်လည်းလုံးဝပြတ်သွားပါတယ်တဲ့နောက် ပုံမှန်ကြည့်ပါလို့ပြောထားသူကတော့ဒါကျွန်တော်ဒီအကောက်ကပြတ်သွားပြီပေါ့နော်ဒါမဲ့70အတွန်မှာလော့အင်ပြန်ဝင်မယ်ဆိုလို့ရှင်တော့ရသေးရဆိုတဲ့သဘောပေါ့နော်အဲတော့ဒီမှာပေါ့နော်အဲတော့70ကျော်လို့မှာဝင်မ70ကျော်ဒီမှာဝင်လို့ရှင်တော့မရတော့အကောက်ကပြတ်သွားပြီပေါ့နော်70စိတ်ပြောင်းသွားလို့ကိုယ်မဖြည့်ခြင်းဘူးဆိုလို့ရှင်တော့70အတွန်ကိုလော့အင်ပြန်ဝင်လို့ရှင်တော့ရမှာဖြစ်ပါတယ်အားလုံးဆင်ပြေကြပါစေကျေးဇူးတင်ပါတယ်